ဘိုးတိုင်းအနောက်ခြမ်းကမြို့နယ်တွေမှာလာကုန်ရဲမတန်ခင်မီတာကတွေမဆောင်ရင်မီးဖြတ်မယ်လို့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့တွေကထိတ်ချောက်ထားပါတယ်။ဒီသတင်းကိုတော့မင်းတို့ကပေးပို့ထားတာပါရှင်။ဘိုးတိုင်းပြည်မြို့နယ်ကရက်ွက်တင်တဲ့ကြေးရွာတွေကိုအခုလမကုန်ခင်မီတာကလာဆောင်ဖို့မီတာရုံးမှာလာမဆောင်ဘဲတက်ဆိုင်ရာရက်ွက်ကြေးရွာရုံးတွေမှာလာရောက်ဆောင်ဖို့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးအဖွဲ့တွေကပြောဆိုထားပါတယ်။မီတာမဆောင်တဲ့အိမ်တွေကိုမီတာဘုံးလာဖြုတ်မယ်ဆိုတာကြောင့်အိမ်တိုင်းကိုငွေကျပ်9သိန်းကနေကျပ်30ခန်းအထိပေးဆောင်ရဖို့ရှိပါတယ်။အခုလိုစီးပွားရေးအဆင်မပြေတဲ့အချိန်မှာငွေကိုတစ်လုံးတစ်ခဲမပေးဆောင်နိုင်တဲ့ပြည်သူတွေအခက်အခဲဖြစ်နေပါတယ်။ကိုဆောင်တဲ့ပတ်စံနေရတဲ့ကိုသားသမီးတွေကိုဟိုကိုကလေးတွေကိုပြစ်မဲ့ကြီးဘိုးတွေပေးနေရတာနဲ့တူးနေမှာစောင့်မှုတွေဆိုပြီးအဲ့လိုမဆောင်ရတဲ့လူတွေရှိတယ်။ချို့ကြတော့တကယ်ကိုအဆင်မပြေလို့မပေးနိုင်လားရှိတယ်။ဒါပေမဲ့များသောအားဖြင့်ဒါကိုင်းလုံးများများကကြည်စားမှုမဖြစ်ချင်ဘူး။ဟိုဘက်ကကာလာဟာတွေရှော့ကျင်လိုက်ရှော့လိုက်ပြီးတော့ခါကျရင်ပေါက်တလာပိုင်းကနေစပြီးတော့မိသားကောင်ကောက်ရဲ့ရေးတင်းလာကောင်ကောက်ပြီးလို့ရှိရင်ဘယ်လောက်ကြာလဲ၊ဘယ်ကြီးကြာလဲ။တောင်းတာမှာပေါ့အခုတော့အချိအအကျူးကြီးတောင်းပြီးတော့ခါကြတော့လိုလိုမှစားဖို့တော့ကိုတော့နိုင်နိုင်ကြီးဖြစ်နေတာဘယ်တော့ပြေးနိုင်ပါလဲလို့မပြေးနိုင်ကြဘူးလို့ဟိုတနက်တိုက်တယ်လို့ပဲလာဆောင်ဆောင်အရင်ကျူးတွေရောအခုဟာတွေရောပြေးနိုင်ပြီမပြေးနိုင်မိသားဘုံလာပြုံးမယ်ဆိုတော့အများတိုင်နေရလားလို့တဲ့အိမ်ကို3သိန်း5သိန်းအဲ့လိုကြာတယ်ဘယ်တော့ပြေးမှာပေါင်းတယ်မြို့နယ်မှာလည်း January 28ရက်နေ့အထိမီတာကမဆောင်ရင်မီတာဘုံးတွေဖြုတ်မယ်လို့သက်ဆိုင်သူတွေကကြေညာထားပါဗျ။ဒေသခံတစ်ယောက်ကတော့ပြည်သူတင်ပြောက်ထားတဲ့အစိုးရခေတ်ရောက်မှမီတာကဆောင်မှာဖြစ်ပြီးစစ်ကောင်စီထွက်တနက်ဖိုးကြီးစံဖို့တွေအဖြစ်မခံနိုင်ဘူးလို့ပြောပါဗျ။ပြောကတော့အားမပေးဘူးဗျ။တကူတွေကတော့ကြောက်ဆောင်လာတာပဲပြောဆိုရင်စရရမဆောင်စရရမဆောင်တလား2,000 3,000မှကြီးတော့ရင်ရှိမှာပေါ့ဘာသိင်္ဂလန်နဲ့တော့တွင်းရမှာဒါနဲ့တွင်းစရာလည်းအကြောင်းမရှိဘူးလေ။တွင်းလည်းတွင်းမှာမဟုတ်ဘူးပြက်ချင်းလည်းလာပြက်လိုက်ပေါ့သူတို့မရှိရင်လာပြက်ပေါ့ဒါပဲရှိတာ။ဇီကုံမြို့နယ်နဲ့နက်တလင်းမြို့နယ်တွေမှာလည်းတချို့မီတာမဆောင်တဲ့အိမ်တွေရက်ွက်တွေကြီးပါတွေကိုမီးဖက်ထားတွေလုပ်ထားပါဗျ။မီးလင်းချင်ရင်တအိမ်ကို3,000ပေးရမယ်လို့လည်းဆိုပါဗျ။ဒီရေရက်ကကျွန်တော်တို့မြို့နယ်လေးစစ် engineer Facebook အကောက်ကနေပြီးတော့ဒီတမရ17ရက်နေ့ပေါ့နော်ပြီးခဲ့တဲ့လ17ရက်နေ့ကနေပြီးတော့ဘယ်နေ့နောက်ဆုံးပေါ့မဆောင်ဘူးဆိုလို့ရှိရင်မီတာကိုမီးဖြတ်မယ်ပေါ့အဲ့ဒီလိုပြောပြီးတော့အခုကျွန်တော်တို့ရက်ွက်ထဲမှာဆိုရင်တော့၄-၅အိမ်လောက်မီးလာဖြတ်သွားတယ်လို့တခွတန်းဘက်ကတော့တော်တော်များတယ်လို့ပြောတယ်နောက်ပြီးတော့ဖလန်ကုန်းတို့တာယာကုန်းတို့အပတ်တွေမှာလည်းဖြုတ်တယ်တဲ့သူတို့ကရွာပုံမီတာတွေလေအဲ့ဒါတွေလည်းဖြုတ်သွားတယ်တဲ့အခုဖလန်ကုန်းတာယာကုန်းမှာတော့မီးလင်းကျင်လို့ရှိရင်တော့တအိမ်ကို3,000ဆောင်ရမယ်ဆိုနှစ်ရွာပေါင်းအဲ့လိုတော့ပြောသွားတယ်တဲ့အာနာသိန်းစစ်ကောင်စီလက်ထက်မှာမီးမမှန်တဲ့အပြင်မီးပြက်ရင်လည်းအချိန်တော်ကြာပြတ်တောက်လေးရှိပါတယ်ပြည်သူတွေကတော့စစ်ကောင်စီလက်ထက်ဝင်ငွေမရောက်အောင်နိုင်ငံအနှံ့မှာမီတာကမဆောင်ဘဲပြည်သူတွေကသပိတ်မှောက်ထားပါတယ်စစ်ကောင်စီရဲ့ဝန်ကြီးဌာနကတော့တိုင်းနဲ့ပြည်နယ်အသီးသီးမှာလျှက်စစ်ထုတ်လုပ်တာယုံနေလာပြီးဓာတ်အားစနစ်တည်ငြိမ်မှုထိန်းချုပ်နေရတဲ့အတွက်နေရာတချို့မှာဓာတ်အားပြတ်တောက်တာတွေဖြစ်နိုင်တယ်လို့ထုတ်ပြန်ထားပါတယ်။အခုလိုပြည်သူတွေကိုချိန်ချောက်ငွေတောင်းခံတာကိုသတိပေးတဲ့အနေနဲ့ဒေတာရင်း PDF အဖွဲ့တွေကလျှက်စစ်ယုံတွေကိုဘုံဘွယ်တိုက်ခိုက်သတိပေးထားပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။